မွန်ပြည်နယ်ဘီးလင်းမြို့နယ်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDF အမည်စရင်ကောက်ယူပြီးပြန်လည်တင်ပြကြဖို့စစ်ကောင်စီတပ်ကရဲနဲ့အုပ်ချုပ်ရေးမှုအဖွဲ့တွေကိုညွှန်ကြားလာတယ်လို့စစ်ကောင်စီနဲ့နှိစက်သူတွေကတန်လွင်တိုင်းကိုပြောပါရယ်ပြီးခဲ့တဲ့ရက်ပိုင်းကဘီးလင်းမြို့နယ်အတွင်းရှိရဲတပ်ဖွဲ့ဝင်တွေအပါအဝင်ရက်ွက်ကြွေရအုပ်ချုပ်ရေးမှုတွေကိုစစ်ကောင်စီတပ်ကမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရောက်မှအစည်းအဝေးခေါ်ယူပြီး PDF တပ်ဖွဲ့ဝင်အမည်စရင်ကောက်ယူကြဖို့ညွှန်ကြားလာတာပါစစ်ကောင်စီတပ်ကရက်ွက်ကြွေရအတွင်းမှာရှိနေတဲ့ PDF တပ်ဖွဲ့ဝင်အမည်စရင်ကောက်ယူပြီးပြန်လည်တင်ပြပေးဖို့နဲ့နေရက်ပြန်လာရင်သတင်းပေးပို့ဖို့ညွှန်ကြားလာတာဖြစ်ပါတယ်။ရဲနဲ့အုပ်ချုပ်ရေးမှုအဖွဲ့တွေအနေနဲ့လည်း PDF တွေကိုဖမ်းဆီးပေးကြဖို့နဲ့ဖမ်းဆီးမပေးနိုင်တဲ့ရဲတပ်ဖွဲ့ဝင်တွေကိုတိုက်ပွဲပြင်းထန်တဲ့ဒေသတွေကိုပြောင်းရွှေ့သွားမယ်လို့ချိန်ချောက်လာတာပါ။ဒါအပြင်အမျိုးသား2ဦးဆိုက်ကဲအတူစီးတာအမျိုးသမီး၈ကမောင်းနဲ့ဆိုက်ကဲနောက်မှာအမျိုးသားလိုက်ပါလာရဲ့မိအောင်ဖမ်းဆီးဖို့နဲ့လက်မခံမဲ့မောင်းပြေးပါကပြစ်ခတ်ဖမ်းဆီးဖို့အပါအဝင်ညဘက်မတင်ကားစရာတွေ့ပါကပြစ်ခတ်ဖမ်းဆီးလှုပ်ဆောင်ဖို့လည်းညွှန်ကြားထားပါတယ်။ဘီလင်းမြို့နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေမကြာခဏတိုက်ခိုက်ခံရပြီးနောက်အမျိုးသား2ဦးဆိုက်ကဲအတူမစီးဖို့နဲ့အမျိုးသမီးမောင်းနဲ့ဆိုက်ကဲနောက်မှာအမျိုးသားလိုက်ပါစီးနေရဲ့အရေးယူသွားမယ်လို့စစ်ကောင်စီကပြီးခဲ့တဲ့ဩဂုတ်လပထမပတ်မှာကြေညာထားပါတယ်။